Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ပြီကျွန်တော်တို့ရန်ကုန်သင်ခန်းစာမှာ operator တွေအကြောင်းကိုမိတ်ဆက်ပြီးတဲ့နောက်မှာဒီကောင်ကျွန်တော်တို့ဘာလို့သွားမလဲဆိုရင် number တွေအကြောင်းသွားမယ်ဟုတ်လား numbers ဒီကျွန်တော်တို့ရှေ့မှာ data type အနေနဲ့လည်းပြောခဲ့ပြီးပြီ number system တွေ okay မလားဟုတ်ပြီဒီရောက်မှာကျွန်တော်တို့ Python ရဲ့ number ကို Python ရဲ့ number တွေအကြောင်းကျွန်တော်တို့အသေးစိတ်လေ့လာမယ်ကျွန်တော်တို့ဘယ်ကနေရင်စလေ့လာသင်လဲဆိုရင်ဘယ် language လေ့လာအရင်ဆုံး number ရဲ့လက်ဆွဲကိုလေ့လာတယ်ကဲဟောတာတလုံးတိုးလိုက်မယ် align ရရင်လက်ဆွဲဆိုပထူးထူးခြားခြားဘာမှမဟုတ်ကျွန်တော်တို့ရေးသားပုံရေးသားနေပဲဟုတ်မလားကျွန်တော်တို့ number အနေနဲ့ integer ရှိတယ် floating point ရှိတယ် complex ရှိတယ် boolean ရှိတယ်ဟာ integer ကိုငါတို့ကဘယ်လိုရေးသားလဲဟုတ်မလား integer ကိုကျွန်တော်တို့တန်ဖို့ assign လုပ်ရင်ဘယ်လိုရေးလဲ floating ကိုဘယ်လိုရေးလဲဆိုတော့ကျွန်တော်တို့ဘာလို့ခေါ်လဲ literal လို့ခေါ်တာကဲဒီမှာကြည့် literal ပုံစံနေဒီတရားကိုကြည့်နော်ကျွန်တော်ဟိုမောက်ချထားတဲ့နေရာဒါကြည့်ဒီ literal ဒီရေးသားပုံရေးသားနေထူးထူးခြားခြားဘာမှမရှိပါဘူးဗျ integer မှာဆိုဒီမှာကြည့်ထားမယ်ကျွန်တော် none လို့ပဲဟိုဗယ်ဒီပဲနေသုံးလိုက်မယ်နော်none လို့ပဲနေသုံးလိုက်မယ်ဒီဟာလေးကိုခဏခြုံထားမယ် annual none ဒါဒီကောင် IDN လေးကလောလောဆယ်အခြေခံသင်ပေါ်ပါလို့ IDN လေးကိုသုံးတာနော် none မှာတူတူကြကြဘာမှရေးတယ်မရှိဘူး integer အနေနဲ့ဆိုရင်ဒီနေ့90ဆို90 60ကျွန်တော်တို့ minus တန်ဖိုးရေးလို့ရမယ်ပြီးရင်ကျွန်တော်တို့ integer ဒီgain နေ arithmetic ဟုတ်နော်အဆုံးစားမရှိပါလို့လေရေးလို့ရဘယ်လောက်ထိအဆုံးစားမရှိကို memory နိုင်သလောက်ကိုပြောတာ memory မနိုင်အောင်လည်းမလုပ်နဲ့ okay မလားအဲ့ဒါထားတော့ကဲကျွန်တော် minus တန်ဖိုးမထည့်ဘူးကျွန်တော်ဒီမှာ minus တန်ဖိုးထည့် minus 12လို့ထည့်လိုက် okay ပြီးရင်နောက်တစ်ခု floating point floating point မှာတော့ထူးခြားခြားဘာမှမရှိဘူး none ပဲအဲ့ none ဆိုတဲ့ variable လည်းပဲထည့်မယ်ဟုတ်နော်ဘာလုပ်မလဲဆိုရင် 2.4 ကြိုက်တာရေး 2.4 ဟုတ်ပြီနော် floating point ပြီးရင်တော့နောက်တစ်ခု floating point မှာထူးပြီးမှန်မှာဘာလဲဆိုရင် scientific notation တွေကိုလည်း letteral အနေနဲ့ရေးသားလို့ရတယ် letteral ဆိုတာတခြားမဟုတ်ပါ value assign ရေးပုံရေးနေပါဒီညမှာကျွန်တော် e သင်ခဲ့တာကြည့်မယ် 3.14 ဟုတ်နော် sorry none variable annual none equal 3.14 e ဟုတ်ဒါကျွန်တော်တို့ဘာကို assign လုပ်လိုက်တာဆိုရင် -10 floating point lateral ကိုဘာလုပ်လိုက်တာလဲ assign လုပ်တာ value assign တန်ဖိုးထည့်ရေးသားပုံရေးသားနောက်တစ်မျိုးတိုးလိုက်အဲဒီထမှတ်ရမှာဘာလဲဆို scientific notation တွေသုံးလို့ရတယ်လို့ပြောတာဒီနေရာမှာ e ရဲ့အဓိပ္ပာယ်ဘာလဲဆိုတော့ကျွန်တော်နည်းနည်းလေးပြအောင် e ဒီ exponent ဟုတ်လား10ထပ်ကိန်းရဲ့အဓိပ္ပာယ်ပဲကျွန်တော်ဒီမှာခဲတန်လေးကျွန်တော်ခဏယူလိုက်မယ် notepad လေးခဏယူနီအောင်လေးခဏယူမယ်ကျွန်တော်3. sorry ဒီမှာလဲတော့အနီအောင်ပဲပြဟုတ်လားsize လေးနည်းနည်းကြီးလိုက်အောင်ပဲဗျာ size လေးနည်းနည်းကြီးဒီနားမှာပဲရေးလိုက်တော့နော် 3.14 e ကိုဘယ်လိုလုပ်မလဲဆို into သူ့ရဲ့ date ပဲဒီဒါပဲ10ထပ်ကိန်းဟိုက minus ဆို minus 10ဒါသူ့ရဲ့ equation ပုံစံလေးဒါပဲဒီကောင်ကိုကျွန်တော်မြောက်လိုက်0ထွက်မှာ equation ဖြီလိုက်ဒါ0ထွက်မှာဒါပဲဟိုဒါဒီဘာရဲ့ဟွာလဲဆိုရင် floating point lateral တွေ 0.0 ပေါ့နော် floating point ဆိုတော့ဒါ floating point lateral တွေကိုဘာတွေရေးလို့ရတယ်ဆို scientific notation တွေနဲ့လည်းရေးလို့ရတယ်လို့ပြောကျွန်တော်တို့ဒါ code တွေကြည့်ရင်တခြား source code တွေတော့ live file တဲ့ချိန်မှာ Python ရဲ့ built-in source code တွေ live file တဲ့ချိန်မှာ e တွေပါတဲ့ဘာမှမသိပဲဖြစ်မှာဆိုလို့ဒါလေးထည့်ပြောတယ် okay မနော် scientific notation သုံးလို့ရတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ integer မှာ number system တွေမှာအခြေခံပြင်၄မျိုးရှိတယ်ဆိုတော့ရှေ့မှာဒါ basic ပိုင်းဆိုတော့ဒါမပြောဘူးနော် base 10နဲ့တွက်တာရှိတယ် base 2နဲ့တွက်တာရှိတယ် base 8နဲ့တွက်တာရှိတယ် base 16နဲ့တွက်တာရှိတယ်main အနေနဲ့ဆိုရင် decimal ဟော decimal number system binary octal hexadecimal အဲ့တန်ဖိုးတွေကိုလည်းကျွန်တော်တို့က number အနေနဲ့ဘာလို့လုပ်ရလဲဆို lateral ရေးသားလို့ရဘယ်လိုရေးသားမလဲကြည့်မယ် annual none equal ကျွန်တော်တို့ဒီမှာဆိုရင်100ရေးလိုက်တယ်ဒီ100ဒီကျွန်တော်တို့ဘာလို့ကိန်းဖြစ်100ပဲ100ကျွန်တော်တို့အပြင်မှာခေါ်နေတဲ့အတိုင်း decimal system ဘာလို့100ပဲ okay မလားဒီကနောက်တစ်ခု annual none ကိုကျွန်တော်ရှေ့မှာ 0b ဆိုပြီးတော့ရေးလိုက် 0b လို့ခံရေးလိုက်တာနဲ့ဒီမှာကြည့်prefix to use ရှေ့ကနေတော့ 0b လို့ရေးလိုက်တာဒီကျွန်တော်တို့ရေးမဲ့ number system ဒီပုံမှန် integer decimal system မဟုတ်တော့ဘူးကျွန်တော်တို့ဒီနေရာမှာ binary system ကိုသုံးချင်ပါတယ်လို့ပြောလိုက်တာ100 0b 100ဒီ100ဒီကျွန်တော်တို့က100လို့မထွက်တော့ဘာဖြစ်တော့ binary 100ဖြစ်သွားတယ် binary 100ရဲ့ပုံမှန် decimal တန်ဖိုးကဘာလဲဆိုတော့ကျွန်တော်တို့သူ့ရဲ့ built-in function တွေနဲ့လေးလာလို့ရတယ် okay ဒါတော့နောက်တစ်ခု annual none equal 0ကျွန်တော်တို့ဘာနော်အောက်တယ်ကိုသုံးမယ်ဆိုရင်ရှေ့မှာ0ထားနောက်ထပ် o ထား 0o ပြီးရင်100ကဲဒီ100တွေမတူဘူးနော်နောက်တစ်ခု annual none equal 0ရှေ့မှာ0ထား h ထား 0h ဆိုရင်ပါ hexadecimal ရဲ့အတူကောင် okay မလား100ကဲ100ချင်းတော့တူတယ်တန်ဖိုးချင်းတူလားမတူဘူးဒါဒီ binary system နဲ့ဖော်ပြတယ်ဒါဒီ octal နဲ့ဖော်ပြပါတယ်ဒါဒီ hexadecimal 16စ base 60 system နဲ့ဖော်ပြပါတယ်ဆိုတော့ကျွန်တော်တို့ programming language ကိုဘာလုပ်လိုက်တာလဲပြောလိုက်တာ okay အောက်ဆုံးဟာတော့ကျွန်တော်တို့ဒါလေးကကျွန်တော်တို့ complex number ကနည်းနည်းရှုပ်ထွေးမှုရှိနေလိမ့်မယ် 3j 3 plus 4j ဗျာကြိုက်တာရေးပါကျွန်တော်ဒါဟိုနည်းနည်းရှည်ခြင်းလို့3 plus 4j ဟုတ်နော် into မြောက်ပလိုက်မယ်ခဏနှစ်ခုတွဲမြောက်ပလိုက်
3G ပေါ့နော် 3 plus 4G into 3G ဒါဒီဘာ number ကိုလက်ထွေလုပ်လိုက်တာလဲဆိုရင် complex number ကိုလက်ထွေလုပ်လိုက်တာ complex number ကိုဒီတိုင်းလေးပဲမှတ်ထားပဲဟုတ်နော် beginner အနေနဲ့ဆို complex number ဘယ်လိုနေရာမှာသုံးလဲဆိုတော့နည်းနည်းတွေးကြဖြစ်တယ်စတိလောက်တွေနဲ့ခေတ်ကနည်းနည်းပြောင်းသွားပြီကွန်ပျူတာတွေနောက်တော့ quantum computing ဆိုတဲ့ဘက်ကိုနည်းနည်းသွားနေနော်အဲ့ဒါလေးနည်းနည်းမှတ်ထားပဲအဲ့ဒီဘက်တွေမှာဒီ number တွေသုံးတယ်ပိုင်းသမားနောက်တစ်ခု numpy ဆိုပြီးတော့ numeric programming ဘိုင်းဆိုင်ရတော့တီးတန့်ကို library တွေရှိသေးတယ် okay မနော်ကဲအဲ့ဆိုလောလောဆယ်ဒီပုံစံကြည့်လိုက်တာနဲ့ဒါဒီကျွန်တော်တို့ပိုင်းသမား number လက်ထွေတွေတော်တော်များများရေးတတ်သွားပြီဟုတ်ကဲ့နော်ထူးခြားကြရင်လည်းကျွန်တော်တို့ပုံမှန်ရအခုပို့ပြီးတော့တည်လာတယ် scientific notation တွေသုံးလို့ရတယ်ဘယ်နေရာမှာလဲ floaty point မှာဟုတ်ကဲ့မနော်နောက်တစ်ခုကျွန်တော်တို့base system တွေပြောင်းပြီးတော့ရေးလို့ရโอเคဒါဆို number လက်ထွေတွေကျွန်တော်တို့ဘာလုပ်ကြည့်မလဲထုတ်ကြည့်မယ်โอเคမနော်ကဲကြည့်မယ်ဗျာ print နေတယ်ကျွန်တော်ထုတ်လိုက်မယ်နော် print နေရေးလိုက်မယ်ဘယ်လိုရေးမှလဲဆိုတာ print နာမည် PRN print annual name print ဆိုတဲ့ built-in function တော့ဒါတွေအကုန်လုံးကျွန်တော်လိုက်ပြီးတော့ print မယ်ဟုတ်ပြီနော်ကဲ nan တွေအကုန်လုံးတော့ထုတ်လိုက်ပြီ run လိုက်ရင်ထွက်လာကျွန်တော်ဒါဟို interactive mode နဲ့မပြတာတက်ဒီ script mode ကိုရေးတဲ့လေ့ကျင့်ပြအောင်လို့ script mode တွေနဲ့ပြနေတော့နော်နမူနာဟုတ်ပြီဒီ nan လေးကိုတော့နည်းနည်းထူထုံမယ်ဒါကတော့ထားလိုက်တော့ဒါ decimal number system ဆို100ပဲထွက်မယ်ကဲဒီကောင်ဟုတ်လား 0b ကိုဒါရှေ့မှာ100နော်100ကိုကျွန်တော်ဒီနောက်ထပ်နည်းနည်းကွန်ပြီးထုံမယ်ဒါ BSC base 10 system နဲ့ဆိုရင် binary ဒါ base 10နဲ့ဆိုဘာထွက်မလဲဆိုကြည့်လိုက်ဒီနားမှာ base 10လို့ပဲရေးပါ base 10ကို base 10 system ပြောင်းနေတယ်ဆိုကျွန်တော်တို့ built-in int function ရှိတယ်အဲ့ဒါဘယ်လိုပြောင်းမလဲဆို 0b ရှေ့မှာလည်းကျွန်တော်တို့ဒါသုံးခဲ့တယ်100 0b 100ဒါပဲဒါဆို base 10 system နဲ့ပြလိုက်ကဲဒီ base 10 system ကိုကျွန်တော် copy ကူးမယ်ဗျာ copy ကူးမယ်ကျန်တဲ့ဟာတွေကိုလည်းကျွန်တော် base 10 system လေးနဲ့ကျွန်တော်မလုပ်ချင်လေသွားခြင်းနဲ့ဒါ outer decimal base 10 system နဲ့ဘယ်လိုထွက်လဲဟုတ်နော်ပုံမှန် nan တော့ဒီတိုင်းပဲထွက်မလား08ပဲထွက်မှာ base 10 system နဲ့ဘာထွက်လဲဆိုတော့ကျွန်တော်တို့ကြည့်မယ်ဟုတ်နော်ဒီနားမှာ 0b မဟုတ်ပါနော် 0o outer system sorry 00ပဲ0နဲ့ 1နဲ့သတိထားနော်00ဖြစ်နေမယ်ရှေ့မှာ0နောက်ကသူ့ရဲ့ဆိုင်ရာသင်္ကေတ surface okay ဒါဆိုတော့ဒီ program ကို control s run မယ် run module ထွက်လာတဲ့အဖြေနဲ့ကုံနဲ့တိုက်ကြည့်မယ်ပုံမှန်တော့ဟုတ်တယ်ဒါ -2 က -2ပဲထမှာ 2.4 ပဲထမှာဟုတ်တယ်အော်ဒီမှာလည်းကြည့်လိုက် 3.14e ဒါပဲပုံမှန်ပဲလေဒါကျွန်တော်လက်ထွက် assign လုပ်တယ်သူ့ရဲ့ definition အဖြေရပါတော့မှာဒီတရားပဲဒီပုံစံထွက်မှာ okay မနော်ဒါဒီ scientific notation ရေးလို့ရတယ်ဆိုတော့ပြလိုက်တယ်နောက်တစ်ခု base 10တရားဒီမှာကြည့်တရားပဲထွက်တယ်ဟုတ်တယ်လေ10 base 10 system နဲ့ဟို integer number နောက် binary number နဲ့ပြတယ်ဟော binary number နဲ့ပြတော့တစ်ချက်သတိထားမယ်ဟုတ်ပြီနော် binary number နဲ့သူက 0b က 0b ဒါပေမဲ့ကျွန်တော်တို့ binary number နဲ့လှည့်လိုက်ရင်ပါပဲတော့4ပဲဒါကျွန်တော်က built-in function သုံးလို့ရတယ်ဆိုတာကိုပြလိုက်ရုံတခုပဲရှိတယ်သူ့ရဲ့တန်ဖိုးကသူကဒီတိုင်းထည့်လိုက်တာနဲ့သူဒီဘာပြန်လှည့်ပြီးတော့ပြတော့ base 10 system ပြန်ပြီးတော့ print ထုတ်တာနဲ့ပြန်ပြီးတော့ဘာလို့တော့ပြတယ် okay မနော်ဒါလည်းတို့ပဲ64 100ကိုကျွန်တော်တို့ outer တန်ဖိုးနဲ့ outer system နဲ့ကြည့်မယ်ဆို100ပါတော့64 hexadecimal system နဲ့ကြည့်မယ်ဆိုရင်100 100ကဘယ်လောက်လဲ256ဖြစ်တယ်ဆိုတာကိုသိတယ် okay မနော်ဟုတ်ပြီနောက်တစ်ခု complex system မှာဒီမှာမြောက်လာတယ်ဒီတန်ဖိုးထွက်တယ် okay မနော်မြောက်လိုက်တော့ -9 plus 0j ဆိုတဲ့တန်ဖိုးထွက်တယ် okay အဲ့ဆိုတော့ number system တွေရဲ့ဒီသင်ခန်းစာမှာဘာကိုသိရမလဲဆိုလက်ထွေတွေကိုသိရမယ်ဟိုလက်ထွေရေးသားဝင်ရေးသားနေရရင်တော့ဒါဆိုတော့ number ပေါင်းပါဆုံးဘာလို့တက်ပြီးတော့ရေးတက်ပြီ okay အဲ့ဆိုတော့နောက်တစ်ခါသင်ခန်းစာမှာဒီ number တွေကိုဘယ်လိုဆက်ပြီးတော့ handle လုပ်မလဲဆိုတာသွားမယ် okay မနော် okay thank you ဗျာ